ဒီကောင်းတယ်ကွာအားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ဒီနေ့တော့မတ်ချိုလိုမိသားစုပေါ့နော်ဝတ်တလုံးလေးကိုကြော်မယ်ပြီးလို့ရှိရင်တော့ပဲပြားလေးရဲ့ကြာမဆိုင်လေးရဲ့နဲ့ဦးကျက်ရိုးလေးပြုတ်ပြီးတော့ဟင်းညိုလေးချက်မယ်ပြီးရင်ငပိရတိုးစရာလေးနဲ့ထမင်းစားမယ်နော်တငယ်ချင်းတို့အားလုံးလိုက်ပါကြည့်ရှုအားပေးအောင်နော်အရင်ဆုံးဒီ City Mart ကဝယ်လာတဲ့ဝက်ကြိတ်သားလေးကိုပေါ့နော်အရင်ဆုံးကျွန်မဒီထဲကိုထည့်လိုက်မယ်ထည့်ပြီးတော့နည်းနည်းလေးရေတရေလောက်ပေါ့နော်နည်းနည်းလေးရေလေးဆေးလိုက်မယ်တရေလောက်ပါပဲအများကြီးမဟုတ်နည်းနည်းလေးရေကျင်းလိုက်တာပေါ့နော်နည်းနည်းအပေါ်ကဖုံလေးတွေပါလေးရှင်နေထွက်သွားအောင်ရေကတစ်တာလေးထည့်ထားတော့နည်းနည်းလေးရေရပျော့ကျင်တာပေါ့ပြီးရင်ဒါလေးကိုနှံ့မယ်သမီးချိုမုတ်လေးထည့်ပြီးထည့်နည်းနည်းထည့်စားပြီးစားရယ်ကော့မုတ်လေးထည့်နောက်ငရုတ်ကောင်းလေးလည်းထည့်မယ်နော်ဒါလေးကိုအရင်လေးနှက်ထားမယ်ပြီးတော့မှဟင်းညိုချက်ဖို့လုပ်မယ်ပြီးရင်ငပိရတိုးစရာအတွက်ကိုတိုးစရာလေးတွေပြုတ်ထည့်နည်းနည်းထည့်ပေါ့မှာဆုံးရပြီးရင်ကော့မုတ်လေးထည့်မယ်တမီးရဒါလေးဖောက်ချီလိုက်ကော့မုတ်အများကြီးလည်းမထည့်ဘူးနော်တအားကြီးစီးရင်လည်းမကြိုက်ဘူးပေါ့နော်ကော့မုတ်ကလေးကိုနည်းနည်းထည့်နည်းနည်းလေးလုံးလို့ကောင်းအောင်ပေါ့ထည့်ကုန်ထည့်ကုန်ထည့်အဲ့ဒါနည်းနည်းပဲရှိတယ်ပြီးကွာငရုတ်ကောင်းလေးထည့်ဟုတ်ငရုတ်ကောင်းလေးထောက်လိုက်ရဒါလေးကိုနေထားပြီးတော့ဒီကဲတစ်တာထဲမှာခဏနှက်ထားမယ်နော်အရသာလေးတွင်းထားတာပေါ့မရုပ်ကောင်းလေးအနံ့လေးထည့်မယ်နော်ညတနေ့ဟင်းရလဲပေါ့နော်စားတာကြက်သားဝက်သားငါပေါ့နော်ဆိုတော့ဘယ်လိုလေးလှုပ်ဆိုင်ကောင်းမလဲပေါ့နော်ဆိုပြီးတော့ဒီလိုမျိုးလေးပေါ့နော်ဆိုင်မှာသွားဝယ်စားရင်ဈေးကအများကြီးကျတယ်ဒီမှာကျတော့ကိုမိသားစုများလဲစားရတယ်အရန်လည်းမကုန်ဘူးပေါ့နော်ကိုအိမ်မှာကိုစားတဲ့အခါကျတော့တကယ်ချင်းတို့လည်းလှုပ်စားကြည့်နော်သိတာဆေးလိုက်နော်ဆေးလိုက်ဆေးပြီးပြုတ်လိုက်အဲ့ဒါတို့စရာဒါလေးကိုခဏနှက်ထားမယ်နှက်ထားတဲ့အချိန်မှာကျွန်မဟင်းညိုချက်ဖို့လုပ်မှာနော်အရန်ဟင်းတွေများမှစားကောင်းတာမဟုတ်ပါဘူးကိုကြိုက်တာလေးကိုတမျိုးလေးချက်လဲစားကောင်းပါတယ်မပြီးလေတိုးစရာပိုင်းစားလို့ကောင်းပါဝတ်သားနှက်ထားတော့မှာကြာမဆိုင်ကိုဆေးပြီးညှက်ထားမယ်ရှင်ကြာမဆိုင်က City Mart ကဝယ်လာတာပါဒီတစိမ့်လေးသုံးပါတယ်နော် City Mart ကဝယ်လာတာပါရှင်ဒီထဲမှာပါတဲ့အရည်တွေတော့ကျွန်မတော်မလိုက်တယ်အရန်ချင်မှာဆိုလို့ပေါ့နော်တော်မလိုက်တယ်တော်ပြီးရင်နည်းနည်းတရေလောက်ရေလေးနည်းနည်းဆေးလိုက်တယ်ပြီးသွားရင်တော့ကျွန်မညှက်ထားပါမယ်ရှင်သမီးမြင့်လေးဆေးတို့အောင်ပြုတ်မယ်မြင့်ကိုကျွန်မတို့ဖို့ဝဲလာတယ်မြင့်တို့ရင်အကြောတက်မှာဆိုတော့ကျွန်မပြုတ်လိုက်တယ်ပြုတ်ပြီးမှတို့တဲ့အခါကျတော့အကြောတက်တာတက်တာတယ်ဒါဆိုသူ့ရဲ့ပြုတ်ရည်အရည်လေးတွေထွက်သွားတာပေါ့နော်ထွက်သွားတော့မြင့်ကအာနိတင်နည်းနည်းညော့သွားတာပေါ့ဒီနေ့တိုးစရာကိုတော့မြင့်ပြုတ်လေးရယ်ပြီးတော့ရုံးပရိသီလေးပြုတ်မယ်ငပိရည်လေးနဲ့ပေါ့နော်ပြီးရင်အဲ့ဒီဝတ်သားလုံးကြော်ကိုလည်းကျွန်မအိမ်မှာရှိတဲ့အသီးရွက်ကလေးနဲ့ပဲကုန်းမောင်ကြီးကြော်ဖြစ်ကြော်မယ်နော်သီးရွက်ကလေးပါထည့်ကြော်မယ်အယုတ်သီးလေးကိုအယုတ်သီးကြောက်ပေါ့အယုတ်သီးကြောက်ကိုကြော်မယ်ပြီးရင်ငရုတ်ပွားလေးပါမယ်ကြက်သွန်မိတ်ပါမယ်ခရမ်းကျင်လေးပါမယ်အဲ့ဒါလေးနဲ့ကုန်းမောင်ကြော်လေးကြော်မယ်တငယ်ချင်းတို့လည်းလှုပ်စားကြည့်ပါနော်ကြာမဆိုင်ကိုကြတော့ပဲပြားလေးနဲ့ကြက်ပြုတ်ရည်လေးနဲ့ဟင်းညိုလေးချက်ကြာမဆိုင်ရကြတော့အချင်တက်ပါတာပေါ့နော်အဲ့တော့ချင်းစက်ကလေးပေါ့ချင်းစက်ဟင်းညိုလေးပဲပြားလေးရဲ့နောက်ငရုတ်သီးစိမ့်လေးတွေကိုကျွန်မချမ်းပြီးထည့်ပြီးရင်ဒီငရုတ်ပွားလေးလည်း
စေးထားမယ်အယုတ်ပွားတော့ဝတ်တလုံးကြော်ထဲမှာထည့်မယ်နော်စေးပြီးတော့နှီးထားလိုက်ရေစစ်ထားမယ်သမီးရေတို့စရာရပြီချလိုက်တော့ဒါလေးကိုရေစစ်ထားမယ်ပြီးရင်ပဲပြားလေးစေးပြီးတော့တုံးထားမယ်သမီးမြင့်လေးပြုတ်လိုက်ဒီဟင်းညိုလေးကဝတ်တလုံးကြော်မပါလဲထမင်းလေးနဲ့ခောက်ဆိုင်စားလို့ကောင်းတယ်ရှင်ကျမတို့ကြိုက်တယ်ကျမတို့ကပဲပြားကြိုက်တော့လေတမိသားတို့လောပဲပြားကြိုက်အဲ့တော့ပဲပြားကိုနည်းနည်းလေးများထည့်သမီးရေငရုတ်သီးစိမ့်လေးစေးပြီးတော့အလဲကနေချမ်းလိုက်ဟင်းညိုလေးထည့်ရခန်းကြီးမေ4လုံး5လုံးလောက်ပဲ5လုံးလောက်ဒီစိမ့်လေးကပြန်ထည့်ဒီကဲတက်တာခန်းကြီးလေးစေးမယ်နော်စေးပြီးတော့ဒီဝတ်တလုံးကြော်လေးထည့်ဖို့စိတ်ထားမယ်ပြီးကြက်သွန်လေးလောက်အောင်ခန်းကြီးလေးကိုဒီလိုလေးစိတ်ထားမယ်နော်အရင်လည်းမထူအရင်လည်းမပေါအောင်ကြော်ပါမယ်ရှင်ခုချိန်ကခရမ်းကျင်လေးကပေါ်တယ်ပေါ့နော်တငယ်ချင်းတို့ဒီခရမ်းကျင်လေးကိုထက်ချက်လို့ရှိရင်ဟင်းရဲ့အနှစ်ကိုခရမ်းကျင်လေးကများစေတယ်နော်အဲ့တော့ကြက်သွန်အစားပေါ့နော်ကြက်သွန်ကကြတော့ဈေးကြီးနေတယ်ခရမ်းကျင်လေးကခုချိန်မှာပေါ်တဲ့အတွက်ကြက်သွန်နည်းနည်းထည့်ပြီးတော့ခရမ်းကျင်လေးကိုများလေးထည့်လို့ရှိရင်ဟင်းရဲ့အနှစ်ကိုများတော့ထမင်းစားတာပိုကောင်းတာပေါ့နော်ကျမတို့အဲ့ခရမ်းကျင်လေးကိုဟင်းချက်တိုင်းထည့်ချက်ပါရရှင်ပြီးရင်ဒီကြက်သွန်မိတ်လေးစေးမယ်ဒါကြတော့ဒီကြက်တလုံးကြော်လေးထည့်ဖို့ပေါ့ပြီးရင်နော်ညှက်ထားမယ်ကြက်သွန်မိတ်ကတော့အဆင်ပြေတယ်လို့ပေါ့ကြီးကြိုက်တော့လဲကြီးညှက်ပေါ့တေးကြိုက်တော့လဲတေးညှက်ပေါ့နော်ညှက်ထည့်ပေါ့တချို့ကြလဲကြက်သွန်မိတ်တွေကိုအကြီးထည့်ပြီးတော့ကြော်တာရှိတယ်ဒါတို့စရာအတွက်ပေါ့နော်ညှစ်လေးပြုတ်တာဒီလောက်ဆိုရပါပြီအဲ့တော့သူကညှစ်ကပြုတ်လိုက်တဲ့အတွက်ဒီညှစ်ကအာနိတွေနည်းနည်းလေးရော့သားတဲ့အတွက်ကျမတို့အကျော်တက်တာနေတာပေါ့ဒါကြောင့်မို့ကျမညှစ်တို့တဲ့အခါမှာဒီလိုလေးပြုတ်ပြီးတော့မှတို့ပါတယ်ရှင်သမီးရောဒါလေးစေးလိုက်ပြီးရင်ဒါငရုတ်သီးလေးချမ်းထားပြီးပြီဆိုတော့ကျမဟင်းရည်ချက်ဖို့လုပ်ပါမယ်ဒီထဲကိုရေထည့်ပါမယ်နော်ဟင်းရည်ချက်ပါမယ်သမီးဒါဟုတ်ကဲ့သမီးကကြက်သွန်နေနဲ့ကြက်သွန်ဖြူလေးနှွားပေးပါကြက်သွန်နေက4လုံးလောက်အဖြူက9မွှာလောက်ဒါလေးကိုဟင်းရည်ပြုတ်ပါမယ်နော်ဒီကြက်ရိုးပြုတ်ပါမယ်ကြက်ရိုးကိုကျမတို့ဟင်းရည်စုမှထည့်ပါမယ်နော်အဲ့ဒါမှကြက်ကညှီစော်မနံအောင်ရှင်နော်ချက်ချင်းထည့်လိုက်လို့ရှိရင်ညှီစော်နံမှာဆိုလို့ဟင်းရည်ကဒီရေနွေးပေါ့နော်ရေနွေးပွက်တော့မှကြက်ရိုးထည့်ရပါမယ်ခဏအရင်ဆုံးတည်ထားပါအောင်မယ်နော်ပြီးရင်ဒီငရုတ်သီးတောင်လေးလည်းထည့်မယ်ငရုတ်6ပေါ့နော်ဒါလေးကိုလည်းထည့်ပြီးတော့ကြော်မယ်ဒီလေးနည်းနည်းစေးလိုက်ဖုံပေမှာဆိုလို့ပေါ့ဟင်းတစ်ခွက်ဖြစ်ဖို့ကလည်းတော်တော်လောက်ရပါတယ်ဘိုးကကောင်းကောင်းစားကျင်တဲ့အခါကျတော့အရသာစုံအောင်လို့အစုံထည့်ရတာပေါ့နော်အဲ့တော့ဟင်းတစ်ခွက်ဖြစ်ဖို့ကတော်တော်လေးလောက်ရပါတယ်ရှင်မတွေအတွက်မလွယ်ကူပါဘူးနော်ဒါလေးလည်းအစင်သက်ထားမယ်ဒီမှာရေခဲတစ်တာထဲမှာပေါ့နော်ကျွန်မထည့်ပြီးနှက်ထားအခုကြော်တော့မယ်ဒီဘက်မှာဟင်းညိုချက်ဖို့ရင်သွေးဆူအောင်တည်ထားတယ်ဒီဘက်မှာကျတော့ကျွန်မဝတ်သားလုံးလေးကြော်မယ်ပေါ့နော်
ဝတ်သားကိုအရင်လုံးပြီးကြော်မယ်ပြီးမှအသီးရွက်ကလေးတွေထည့်ပြီးတော့ဝတ်သားလုံးကုန်းမှောင်ကြော်ပေါ့အဲ့လိုလေးကြော်ပါမယ်ရှင်စီလေးပူမှထည့်ပါမယ်ဒီဟာလေးကကျွန်မစီတီမတ်မှာဝယ်တာတန်ပါတယ်ဒီဟာအားလုံးပေါင်းမှာကျွန်မ6000ဘိုးပဲကြာဒါကကျွန်မလက်ဆက်ဆက်ကလေးဖြစ်အောင်ကျိုးလုံးမထားအောင်နော်ဒီရေခဲတက်တာတွေကထည့်ပြီးတခါတည်းပဲထည့်ကြော်ပါမရင်နွေးလေးပွက်ပြီပေါ့နော်ပွက်လို့ရှိရင်ကျမတို့ကြက်ရိုးထည့်ပါမယ်ရှင်ရင်နွေးပွက်မှထည့်တဲ့ခါကျတော့ကြက်သားမညှိတော့ဘူးပေါ့နော်ဒါလေးကိုအဖုံးလေးအုပ်ပြီးကျမခဏပြုတ်ထားပါဒါလေးတွေကိုနည်းနည်းလေးလှန်ပေးမယ်နော်ကြက်သားအိုးလေးနည်းနည်းလေးပွက်လာနည်းနည်းလေးမှုေးပေးမယ်နော်နည်းနည်းထပ်အောင်ပြီးလှန်ပေးတာလူးအောင်ပြီးခဏပြန်ပြုတ်ထားပါနည်းနည်းလေးနူးမှအစာတွေထည့်ပါမယ်အကျက်ညီအောင်ပေါ့နော်နည်းနည်းဟိုဘက်ကလေးဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်လှန်ပေးပါမယ်ရှင်ဒီနေထားလို့ဆိုရပါပြီနော်ကျွန်တော်ဆယ်ထားပါမယ်ရှင်ကျွန်တော်ဟင်းညိုလေးဖွင့်ကြည့်ပါဒီအရသာထည့်ပါတီးရွက်ထည့်မယ်အရသာထည့်ကြာမဆိုင်ထည့်ပါမယ်ရှင်ရုပ်သီးစိမ့်ထည့်ချင်းဆက်လေးပေါ့နော်ကြာမဆိုင်ကြတော့အချင်းတက်ပါတယ်ရုပ်သီးစိမ့်လေးနဲ့ချင်းဆက်ကလေးပေါ့ပဲပြားထည့်ပါမယ်ရှင်မပဲပြားကြိုက်တော့နည်းနည်းများလေးထည့်ပါချိုးမုတ်စားတဲ့လူကလည်းချိုးမုတ်ထည့်ပေါ့နော်မစားတဲ့လူကြတော့လေကြက်သားမှုံလို့တစ်ခုပေါ့ထည့်ပေါ့ဝေးပေးပါဖုံးလေးခဏအုပ်ထားပါကြက်သွန်ပြိုလေးတွေကိုနှွာပြီးတော့ကျွန်မဒီလိုရှည်လေးတွေလှီးထားပါတယ်နော်ဝက်ကုန်းမောင်ကြော်ဖို့အတွက်ရှူအရှည်လေးလှီးထားမယ်ကြက်သွန်အနီကိုကြတော့နည်းနည်းကြီးလေးပေါ့အဖက်လေးကြီးလေးဖြစ်အောင်လှီးပါမယ်ရှင်ညညိုလေးကတော်တော်လေးပွက်လာတယ်နော်အရသာမြည်ကြည့်လိုက်ပါတော်ပါမယ်ဒီနေထားလောက်ဆိုရပါမယ်နော်အဖုံးပိတ်ပြီးချလိုက်ပါတော့တလုံးလေးတွေကြော်ပြီးသွားပြီဟိုကုန်းမှကြီးကြော်ပါမယ်နော်အိုးပူအောင်ရင်စောင့်လိုက်ပါစီကိုတော့ကျွန်မစောစောကကြော်ထားတဲ့ဒီဝတ်တလုံးစီလေးတွေထည့်ပါမယ်နော်စီပူလာပြီကျွန်မစက်သွန်လေးထည့်ပါနော်စက်သွန်ကိုအရင်ကြော်ပါမယ်ရုပ်သီးလေးလည်းထည့်ကြော်ပါမယ်ရှင်မီးလေးခဏဖိတ်လိုက်ပါနော်
ဒါလေးတစ်ခုပဲဒါလေးကိုခဏဆယ်ထားပါမယ်နော်ဒါဆိုတော့ဒီချက်ငရုတ်သီးတွေကိုဆယ်မထားလို့ရှင်တူးဝါမှာဆိုလို့ပေါ့နော်ငရုတ်သီးလေးတွေကိုအရင်ဆယ်ထားလိုက်ပါမယ်ကြော်ပြီးတော့မှကျမတို့ထည့်ပါမယ်ရှင်ပြီးရင်ချက်သွန်လေးထည့်ပါမယ်ရုပ်กว่าလေးထည့်ပါသမီးခရမ်းညင်လေးပြင်ဒီရွက်ကတော့ဒီမှာထပ်ပြီးတော့ဈေးသွားမနေတော့ပေါ့နော်အိမ်ရှိတဲ့အသီးရွက်ကလေးနဲ့ပဲလုပ်လိုက်ပါတယ်နော်ဒီအသီးရွက်ထဲမှာတော့ကိုယ်စိတ်ကြိုက်ထည့်လို့ရပါတယ်တငယ်ချင်းတို့ကြိုက်တဲ့အသီးရွက်လေးတွေထည့်ပြီးတော့ကြော်လို့ရပါတယ်နော်အနောက်ရည်လေးနည်းနည်းထည့်ပါမယ်နော်အများကြီးမထည့်ပါဘူးအကြည့်ရေးပေးတယ်ခရုပ်စီပေးအကြည့်ရေးနည်းနည်းထည့်ပါမယ်နော်ခရုပ်စီထည့်ပါမယ်ရှင်ဒီရတာတိုင်းလားချုံမကလေးနဲ့ပြင်ချက်တုံလိုက်ပဲချက်တုံလိုက်ခဲ့နော်မရုပ်ကောင်းမှုလေးနဲ့ပြင်မရုပ်ကောင်းမှုလေးကတော့အနံ့ပေါ့နော်နည်းနည်းလေးမှုရအောင်လို့ကျွန်မထည့်တာပါထည့်လည်းရတယ်မထည့်လည်းရပါတယ်ဟိုတလုံးလေးထည့်ပါနော်ဒီဟင်းကကြတော့ပြင်ဆင်ရတာဒါနည်းနည်းလေးကြာတာပေါ့နော်ကျမတို့အသီးရွက်ကလေးတွေပြီးတော့နည်းနည်းကြာတာပေါ့ချက်ရတာတော့မြန်ပါတယ်နော်တော့ငရုတ်သီးနဲ့ချက်သွန်လေးနဲ့ပြီးကြော်ထားလိုက်တော့ကြော်ထားတဲ့ငရုတ်သီးနဲ့ချက်သွန်လေးထည့်ပါမယ်နော်သမီးကပြီးသားပကံလေးတစ်ခါတည်းဆေးလိုက်တော့အရင်လဲလူအောင်ကြော်စရာမလိုပါဘူးနော်အရင်လဲစိမ့်စရာမလိုအနေတော်လေးပေါ့ကိုယ့်ရဲ့စိတ်ကြိုက်ပေါ့နော်ကိုယ်ကြိုက်တဲ့အနေထားလောက်လေးဆိုချလို့ရပါတယ်ရှင်ဒီမှာအငံကတော့မထည့်တော့ပါဘူးနော်အချိုမကလေးပဲနည်းနည်းထည့်လိုက်တယ်ဘာလို့ဆိုတော့ပဲငပြားကြီးအကြည်ရေးပါထည့်ထားတဲ့အတွက်အကြည်ရေးမှာအငံတက်လေးနည်းနည်းပါတဲ့အတွက်မထည့်တော့ပါဘူးနော်ဒီအနေထားလောက်ဆိုရပါတယ်ရှင်ဒီပိတ်လိုက်ပါဦးစားကြနော်အားရပါရစားကြအားပဲပေါ်လာပေကောမင်းကဒီကတော့တစ်မျိုးစမ်းတာပေါ့ဘာတော့ဒီတိုင်းအသားဟိုချက်စားမယ်ဆိုရင်ရိုးနေတာပေါ့နော်ဒီလိုလေးချက်စားတော့တစ်မျိုးစားကောင်းတော့အမေကကိုပေါ့ထဲလို့နော်ရချက်စားဟောမပြီးတို့ရတယ်ဟင်းလေးလေးကြည့်ပါนี่ဆက်ဆက်ဟောဒီဝတာလုံးကုန်းပေါင်းကြီးကျော်နဲ့ဒီကျမဆိုင်ချင်းဆိုင်အင်းလေးတော့တားလိုက်တာ